သူဖေသူသမီးလေးရတကယ်လို့ပေါ့ကြီးလာလို့အတန်တကယ်လို့မကောင်းခဲ့ရင်တော့ပြန်တော့လေးတီသူချင်းစုံမယ်ပေါ့အဲ့ဒီအိမ်မက်လေးရောသူ့ဖေရရှိရှာတယ်တော့ဟန်ပညာရေးတော့အဓိကထားပါတယ်ဒါပေမဲ့အနုပညာနဲ့ပတ်သက်လို့ရှိရင်အဲ့အားလေးရောဖြစ်စေခြင်းနဲ့အနုပညာဆိုတာအနုပညာနုတယ်လို့ကပြောတာတကယ်တော့အကျန်းပညာဖြစ်နေတာနော်ငုံရတယ်ကြီးရတယ်စိတ်တွေလည်းမောရတယ်တော့မဟုတ်တာတွေဟုတ်တာတွေပြောရတယ်လှုပ်ဆောင်ရတယ်အဲ့ပုံမှာတအားပင်မရှာပါတယ်အနုပညာသမားတွေကလေဘာတမီးလေးဝါနာပိုင်းတော့မသိဘူးပေါ့နော်ဒါသူ့ရဲ့အပေါ်မှာမူတည်တယ်သူ့ရဲ့စိတ်ဝင်စားမှုပေါ်မူတည်ပြီးတော့ဘယ်လိုကတော့ပန့်ပိုးပေးမယ်ဒါပေမဲ့အတိတ်ကတော့ပညာရေးကိုတော့သွားစေချင်တယ်အပြည့်ကစီးပွားရေးလုပ်ငန်းရှင်အမျိုးသမီးတယောက်ပဲဖြစ်စေချင်တယ်အတမီးလေးကိုအမှန်တမ်းပြောရင်တော့ယောက်ျားကတော့တမီးလေးကိုအဲ့လိုပေါ့နော်ဟိုတချင်းလေးပါလေသူ့လိုပေါ့သူ့ဖော်ရအောင်ထင်ပါတယ်သူ့ဖော်ရအောင်သူ့ပညာလောက်ကစိတ်မကော့သူတို့ကအဲ့လိုမျိုးသူဘန္နနာပေါ့နော်အဲ့လိုသူသမီးကိုသူ့လိုအတန်လေးသူကောင်းစေချင်တဲ့ဒါကိုမြင်ရတယ်ပေါ့နော်သူ့ဖေကအဲပြီးတော့သူ့အဲပြီးတော့သူကဘယ်လဲဆိုတော့သူသမီးကိုပေါ့နော်ဒီပီယန်နိုတွေပါရေသူကအာတီးတက်စေချင်တာလေးကိုသူရှိတယ်ပေါ့နော်အဲ့ဒါလေးတော့သူတင်မင်းမဲ့တဲ့သူ့ဖေသူသမီးလေးကတကယ်လို့ပေါ့ကြီးလာလို့အတန်တကယ်လို့မကောင်းခဲ့ရင်တော့ပီယန်နိုလေးတီးသူချင်းစုံမယ်ပေါ့အဲ့ဒီအိမ်မက်လေးရောသူ့ဖေကရှိရှာတယ်တော့ပညာရေးတော့အဓိကထားပါတယ်ဒါပေမဲ့အနုပညာနဲ့ပတ်သက်လို့ရှိရင်အဲ့ဒါလေးရောဖြစ်စေခြင်းလေဒါပေမဲ့အမကကြတော့ဗာလဲဆိုလို့ရှင်သမီးလေးကိုအနည်းမညာလောက်ကအဲ့လိုမဟုတ်အဲ့လိုရလို့မဟုတ်ဘူးပေါ့နော်ကိုလုတ်ခဲ့တာပင်မနဲ့လေအဲ့လိုဆိုတော့မင်းသမီးဆိုတာအနုပညာဆိုတာအနုပညာနုတယ်လို့ကပြောတာတကယ်တော့အကျန်းပညာဖြစ်နေတာနော်ငုံရတယ်ကြီးရတယ်စိတ်တွေလည်းမောရတယ်တော့မဟုတ်တာတွေဟုတ်တာတွေပြောရတယ်လှုပ်ဆောင်ရတယ်အဲ့ပုံမှာတအားပင်မရှာပါတယ်အနုပညာသမားတွေကလေဇမက်တခုတော့ရှိတာပေါ့အဲ့အင်အားလေးကတော့ပြိတ္တပေါ့ပြိတ္တအားပြီးတော့ဂျီနူရရဲ့ခိုက်တန်လေးနဲ့သွားတာလေဒါပေမဲ့အရင်ပင်မဲပါတယ်အဲ့တော့ကြောင့်မလို့ဟိုဘာတမီးလေးဝါနာပိုင်းတော့မသိဘူးပေါ့နော်ဒါသူ့ရဲ့အပေါ်မှာမူတည်တယ်သူ့ရဲ့စိတ်ဝင်စားမှုပေါ်မူတည်ပြီးတော့ဘယ်လိုကတော့ပန့်ပိုးပေးမယ်ဒါပေမဲ့အတိတ်ကတော့ပညာရေးကိုတော့သွားစေချင်တယ်အပြည့်ကစီးပွားရေးလုပ်ငန်းရှင်အမျိုးသမီးတယောက်ပဲဖြစ်စေချင်တယ်အတမီးလေးကိုအဲ့လိုတရုတ်ဆောင်ဘက်ကတော့မကူးစေချင်ဘူးဒါပေမဲ့သူ့ဝါသနာပါလာမလားကြီးလာရင်လေသူ့ပေါ်မူတည်တယ်ဝါသနာပါလာရင်တော့မတော်ပန့်ပိုးရမှာပေါ့သူဖြစ်ချင်တယ်ဆိုရင်မတော်အကောင်းဆုံးပန့်ပိုးမယ်ဒါပေမဲ့ပညာရေးနဲ့တော့နံပါတ်1သွားပြီးတော့ဒုတိယကသူ့ရဲ့ဝါသနာကိုကပ်မှာပညာရေးကတော့ဝါသနာပါပါမပါပါတော့ပညာတက်အောင်တော့သင်ရမယ်တက်တချက်အချက်နဲ့အရာကတော့နှစ်တစ်ချက်နေနဲ့သူ့ရဲ့ပါလာတဲ့ဝါသနာလေးကိုမတော်ကသူ့ရဲ့အရေးချင်းသူ့ရဲ့တန်လက်ပေါ်မှုတည်ပြီးတော့ပြေးကပ်လိုက်မယ်ပေါ့နော်အဲ့နှစ်ခုနဲ့တော့အမတို့စဉ်းစားထားတယ်တနည်းနဲ့ရှစ်လကျော်တနည်း6လထဲမှာနှစ်နှစ်တော့ပြင်တက်တယ်မေမေလည်းခေါ်တယ်အခလေးတွေကလေမမီလည်းခေါ်တယ်ပပလည်းခေါ်တယ်ဒဲဒီလည်းခေါ်တယ်ဖေဖေရဲ့မမေတွေသူဘလို့တင်မရမှမသိဘူးကိုတင်မပေးဘူးသူအောင်ခေါ်တာသိလားဖေဖေကလေမြန်မာလိုပဲမမေပဲကြိုက်တာဒါပေမဲ့ तू ကအဲ့လို YouTube တွေပါကြည့်ပြီးလို့ရှင်မမီမမီအဲ့ဒါလည်းခေါ်တယ်ဟာ तू ခေါ်တိုင်းကထူးနေရပဲအဲ့လို့ဆိုတော့အဲ့ဒါတက်တယ်ကတယ်ကတယ်ကြည်စားသလားဆို तू ကလေမဲ့ဒီလိုလက်ခုလိုလိုရင်လောက်တယ်ဖေဒီလိုဒီလိုလောက်တယ်အကော့ကိုတီးတီးရယ်ဖေဒီလိုဒီလိုလောက်တယ်အဲ့ဒါလေးတော့ဖီလီယန်လေးရနေရယ်သူလားအဲ့တချင်းကိုကြားတာနဲ့ तू ကလုံးဝကိုအတစ်ဖြစ်ပြီးတော့ကအဲ့အဲ့တော့ရမှာဒီတော်လေးတင်ပေးမယ်တကယ်တကယ်ရှင်သူ့ဖေရလဲအမကပါလေအရင်ကသူ့ပီယန်နိုလေးလေစကန်လေးဝယ်ပေးထားတာတိလားဂျပန်ကြနေလေကြာပါပြီနှစ်သိန်းလောက်ပေးအဲ့ဒါလေးကိုအမကဝယ်ပေးထားတာအိမ်မှာကျင့်မယ်ဆိုခွဲဟာသူကျင့်နေစီတော့မရဘူးသူမိမကလည်းပို့ရနေပါနဲ့ဆိုတော့သူ့တမီးကိုအဲ့ဒါလေးကိုဟိုပါလေ join ထားပေးတာတမီးကအဲ့ဒါကိုရှောက်နေတာဒီတီရှောက်တီလက်တီကိုကုန်းပါတယ်အဲ့ဒါကြီးတင်းနေတယ်အဲ့ဒါလေးလည်းပုံနောက်မှတင်မယ်တမီးတိတ်နေမကောင်းသေးလို့နောက်တစ်ကြိမ်ပုံလေးတင်မယ်ပီယန်နိုလေးထပ်တင်အေးတင်နေလို့တော့မဟုတ်ဘူးသူဖေးလည်းမတက်ဘူးသင်တော့သူဖေးကလည်း basic ပဲရသေးတာဟိုလိုမျိုးကြွကြွချင်းမဟုတ်သေးဘူးအဲ့လိုဒါပေမဲ့ခလေးဆိုတော့လေအတန်မြီတော့လေတောင်းတောင်းရှောက်တီးတာပေါ့အဲ့လိုအဆော့နေ